American တောင်ကိုရီးယားဂျပန်ထိပ်သီးစည်းဝေးပွဲလုပ်နေချိန်မှာမြောက်ကိုရီးယားကတိုက်ချင်းပြစ်ပယ်ထင်းလို့ကြီးတွေပြစ်လွတ်နိုင်တယ်လို့ဆိုပါတယ်။မြောက်ကိုရီးယားဟာ American တောင်ကိုရီးယားနဲ့ဂျပန်တို့ကြားတိကထိပ်သီးစည်းဝေးပွဲကိုကန့်သတ်တဲ့အနေနဲ့တိုက်ချင်းပြစ်ဒုံးကြီး ICBM ကိုပြစ်လွတ်နိုင်တယ်လို့ထောက်လင်းရင်းသတင်းတွေကဆိုပါတယ်။မြောက်ကိုရီးယားရဲ့နျူကလ িয়ার ချင်းချောင်းမှုနဲ့တရုတ်ရဲ့အခိုင်အမာပြောဆိုမှုတွေတိုးမြင့်လာတဲ့ကြားမှာဆိုးနဲ့တိုးကြားဆက်ဆံရေးတိုးမြင့်ဖို့ကြိုးပမ်းစဉ်အမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာတောင်ကိုရီးယားသမ္မတရောင်စက်ရိုးဂျပန်ဝန်ကြီးချုပ်ခရီးထားတို့နဲ့ဩဂုတ်19ရက်နေ့မှာတွေ့ဆုံမှာဖြစ်ပါတယ်။အာရှနေတိုးအဖွဲ့ထူထောင်မှုကြိုးပမ်းမှုရဲ့တစ်စီတစ်ပိုင်းဖြစ်နိုင်ငံ၃နိုင်ငံကြားစစ်ရေးပူးပေါင်းဆောင်ရွက်မှုကိုနက်ရှိုင်းစွာပူးပေါင်းဆောင်ရွက်နေတယ်လို့မြောက်ကိုရီးယားကဝေဖန်ပါတယ်။ပျုံယဲရဲ့အဓိကမဟာမိတ်ဖြစ်တဲ့တရုတ်ကလည်းအလားတူဆွဆွဲပါတယ်။တောင်ကိုရီးယားလွတ်တော်မဲ့ရောင်ရိုဆန်ဘန်းကမြောက်ကိုရီးယားဟာရန်စဖို့စီစဉ်နေတယ်လို့ပြောပါတယ်။မျိုးသားထောင်လိုင်းဌာနကြီးကနေတွေ့ဆုံပြီးတော့တရင်တော့တွေကိုဒီလိုပြောတာပါ။ပျောက်ရဲနီးမှာရှိတဲ့ area တွေမှာဒုံးကျည်ပြစ်နိုင်တဲ့အလားအလာရှိတဲ့အထောက်အကူပြုခြင်းတွေကိုတွေ့ရပြီးအရေးလောင်စာစီမှပန်ကားတွေမကြာခဏရွေးရှားမှုတွေကိုလည်းထောက်လန်းသိရှိခဲ့ကြောင်းပြောပါရစေ။အထူးအကျဉ်းအနေနဲ့မြောက်ကိုရီးယားဟာမေလမှာပထမဆုံးကြိမ်တရှိုဂျူဒူးလွတ်တင်ဖို့ကြိုးပမ်းမှုဟာအရေးနေပြီးနောက်ဩဂုတ်လကုန်သို့မဟုတ်စက်တင်ဘာဆောပိုင်းမှာတခြားတရှိုဂျူဒူးလွတ်တော်ဖို့ကျိုးပန်းနိုင်တယ်လို့ဆိုပါတယ်မြောက်ကိုရီးယားနိုင်ငံတည်ထောင်ခြင်း85နှစ်မြောက်နှစ်ပတ်လည်နေ့စက်တင်ဘာ9ရက်နေ့မှာလွတ်တင်မှုအလားအလာရှိပါတယ်အဓိကလက်နက်လိုအပ်ချက်စီးရင်မှာတရှိုဂျူဒူးတစ်ခုပါဝင်နေတဲ့မြောက်ကိုရီးယားခေါင်းဆောင်ခင်ဂျွန်အန်ဖို့ပထမကြိမ်လွတ်တင်မှုအရေးနှိမ့်ခဲ့ပြီးနောက်ဒုတိယမြောက်ပြစ်လွတ်ဖို့ဦးစားပေးလှုံ့ဆော်နေပါတယ်ကိုဗစ်ကရောဂါကြောင့်မြောက်ကိုရီးယားရဲ့နယ်နိမိတ်ကိုပိတ်ဆို့ထားရတဲ့အခြေအနေမှာဒါဟာနယ်နိမိတ်ပြန်ဖွင့်လာတာပဲလို့တောင်ကိုရီးယားကဆိုပါတယ်ပြည်ကြဲလကပြုံရဲမှာစည်ရေးပြအခမ်းအနားတစ်ခုကိုရုရှားကာကွယ်ဝင်ကြီးစာဂေးရွှန်းကိုတက်ရောက်ခဲ့ပြီးရုရှားနဲ့မြောက်ကိုရီးယားကြားကာကွယ်ရေးပူးပေါင်းဆောင်ရွက်မှုတွေကြည်ကြည်ပြင်းပြင်းလုပ်ဖို့သဘောတူခဲ့တယ်ဆိုပါတယ်ဒီစည်ရေးပြအခမ်းအနားကိုတရုတ်အရာရှိတွေတက်ရောက်ပြီးပြုံရဲဟာတရုတ်နဲ့နယ်နိမိတ်ပြန်ဖွင့်ဖို့လှုံ့ဆော်နေတာဖြစ်ပါတယ်ရုရှားနဲ့မြောက်ကိုရီးယားတို့ရဲ့ကာကွယ်ရေးပူးပေါင်းဆောင်ရွက်မှုကိုအရှိန်မြှင့်မယ်လို့အမျိုးသားထောင်လိုင်းရေးကမျှော်လင့်ထားပြီးပျုံယန်းကိုရုရှားရဲ့နျူကလ িয়ার ဒုံးနီးပညာလွှဲပြောင်းမှုဖြစ်နိုင်တာကိုတွေ့ရှိဖို့လှုပ်ရှားမှုတွေကိုအနီးကပ်ခြေရာခံနေတယ်လို့ဆိုပါတယ်ယူကရိန်းကိုတိုက်ခိုက်မှုအတွက်မြောက်ကိုရီးယားကရုရှားကိုလက်နက်တွေပေးတဲ့အကြောင်းအမေရိကန်ကဆွဆွဲခဲ့ပြီးနှစ်နိုင်ငံကြားလက်နက်သဘောတူညီချက်နဲ့ပတ်သက်တဲ့အဖွဲ့အစည်းသုံးခုပေါ်ပိတ်ဆို့အရေးယူမှုတွေပြုလုပ်ကြောင်းပေါ်ထူးနေကအမေရိကန်ကကြေညာပါတယ်ပျုံယန်းနဲ့မော်စကိုကတော့လက်နက်ရောင်းဝယ်မှုတင်ကိုညှင်းဆို့ထားပါတယ်